အလုံးအလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ဒီတိရစ္ဆာန်ကျန်းမာရေးနဲ့မွေးမြူရေးပညာများမျှဝေခြင်းအစီအစဉ်လေးပြန်ပြီးမှကြိုဆိုပါရစေ။ကျွန်တော်ကတော့ဒေါက်တာခွန်သူရဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒီနေ့ဆွေးနွေးပြပြပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီပြင်ပကပ်ပါးကောင်းတွေရဲ့အဆက်ပေါ့နော်။ဒီထဲမှာကျွန်တော်တို့ရှေ့ပိုင်းမှာဆိုလို့ရှိရင်ဒီတမ်းမွားလေးပေါ့နော်။ဒီကောင်၃မျိုးကိုကျွန်တော်အနေနဲ့ဒါဆွေးနွေးပြပြပေးခဲ့ပြီးပြီပေါ့နော်။အဲ့ဒီရဲ့အောက်မှာဘာထပ်လာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဝဲပိုးပေါ့နော်။ဝဲပိုးကကျွန်တော်တို့ပုံမှန်အဖြစ်ဒါမျက်စိနဲ့မမြင်ရဘူးပေါ့နော်အနီးကပ်ကြည့်မှမြင်ရတဲ့အကောင်ရှိရတယ်။တချို့ဝဲဘိုးကကြတော့ကျွန်တော်တို့ဒါအည်ပြားအတွင်းထဲမှာနေတာမျိုးရှိတယ်ပေါ့နော်။အဲ့အတွက်ကြောင့်ကျွန်တော်တို့ပြင်ပကနေမြင်ရမှာမဟုတ်ဘူး။ဘာပဲမြင်ရမလဲဆိုရင်ကျွန်တော်တို့ဒီတို့ဝဲဘိုးကိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ရာပြီးမှကုတ်ထားတဲ့အနာဘေးတွေလည်းမြင်ရမယ်။အနီးစက်တွေလည်းမြင်ရမယ်ပေါ့နော်။ဒါမျိုးပဲကျွန်တော်တို့မြင်တွေ့နိုင်တယ်ပေါ့နော်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်အနေနဲ့ဒါကျွန်တော်ရဲ့အတွေ့အကြုံပြောပြရမယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီဒေါက်တာဆန်တီလူတရိတ်ဆန်ဇီကုခန်းပေါ့နော်ဒီမော်ဘီမှာကျွန်တော်တို့စာမဖွင့်ခင်မှာဆိုလို့ရှင်ကျွန်တော်အနေနဲ့ဒါ home visit ပေါ့နော်အိမ်မှာလိုက်ပြီးမှလိုက်ကုပေးတယ်ပေါ့နော်လိုက်ကုပေးတဲ့အခါမှာကြုံတွေ့ရတဲ့ပြဿနာကဘာလဲဆိုတော့တော်တော်များများဟာတရိတ်ဆန်ချစ်တဲ့လူတော်တော်များများဟာဘာတွေတွေ့ရလဲဆိုလို့ရှင်ကျွန်တော်တို့သူတို့မွေးထားတဲ့ခွေးကြောင်လေးတွေမှာဒီဝဲဘိုးပြဿနာတော်တော်များများကိုကျွန်တော်အနေနဲ့တွေ့ရတယ်။တချို့ကြတော့လေဒါကိုဒီယာနာပေါ့နော်ယာနာဖြစ်တယ်ဆိုရင်မှယာနာလိမ့်စေးတွေပေးတယ်။အများကြီးပဲပေါ့နော်ဒီဘာဆေးကောင်းနေဆိုရင်ဘာဆေးကိုတိုက်ကြတယ်။အဲ့တော့ဘာတွေဖြစ်နေလဲဆိုတော့ကျွန်တော်တို့ဒီအနာတခြားဆေးတခြားဖြစ်နေတဲ့ဟာတွေအများကြီးတွေ့ရတယ်ပေါ့နော်။အဲ့တော့ဝဲဘိုးကိုကျွန်တော်တို့ဘယ်လိုမျိုးတတ်ရမလဲ။ပြီးရင်ဘယ်ဆေးတွေကဒီဝဲဘိုးကိုနိုင်လဲဆိုတာကျွန်တော်တို့ဒါအကြံဖြင့်တည်ထားရမယ်ပေါ့နော်။အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဘယ်သူကတော့ဘာဆေးကောင်းတယ်ဘယ်ဆေးလေးကိုဘယ်လိုလိမ့်လိုက်ပါဆိုတာမျိုးတွေညွန့်တဲ့အခါမှာဝေကုံကြီးကြများတယ်ပြီးတော့ကိုယ့်ရဲ့တရိတ်ဆန်လေးတွေကမတက်တာမတက်တာနဲ့နောက်ဆုံးမှဒါအူပူဆိုးလာတယ်ပေါ့နော်လုံးဝအနံ့တက်တွေပါထွက်လာပြီးမှဒီပူပူဆိုးလာတဲ့အဆင့်ထိရောက်လာတယ်ပေါ့နော်အဲ့လိုကြီးဖြစ်လာတဲ့အတွက်ကြောင့်မလို့စိတ်မချမ်းသာရဘူးပြီးရင်ကျွန်တော်တို့ဒါစိတ်ပင်ပန်းရတယ်ပေါ့နော်ကိုယ့်ရဲ့တရိတ်ဆန်လေးမကျန်းမာတဲ့အတွက်နောက်ဆုံးမှဘယ်လိုမျိုးအထိဖြစ်လာလဲဆိုရင်ဒီရဲ့တရိတ်ဆန်ကိုကိုယ့်အိမ်မှာမထားခြင်းလောက်တဲ့အထိကိုဒါကျွန်တော်ကြုံတွေ့ခဲ့ပူရယ်ပေါ့နော်ကလေးလူတွေလည်းအများကြီးရှိခဲ့တယ်အဲ့တော့ကျွန်တော်တို့ဒေါက်တာဆန်ပြည်သူစိတ်ဆန်ဈေးဘူကန်စာဖွင့်ဖို့လုပ်တော့ကျွန်တော်အနေနဲ့ဘာစဉ်းစားမိလဲဆိုရင်ဒီရဲ့တရိတ်ဆန်ချစ်တဲ့လူတွေအနေနဲ့ဒီဝဲဘိုးပြဿနာလေးကိုလည်းကျွန်တော်တို့ဒါဖြေရှင်းပေးစီဖြေရှင်းပေးခြင်းနဲ့ပေါ့နော်အဲ့ဖြေရှင်းပေးစီခြင်းနဲ့ပြီးရင်နောက်တစ်ခုကကျတော့ဘာလဲဆိုတော့ကျွန်တော်တို့ဒီတမ်းမွားလေးပြဿနာကလည်းဒါခွေးကြောင်မွေးတဲ့လူတိုင်းကြုံတွေ့နေရတဲ့ပြဿနာဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြဿနာတွေကိုကျွန်တော်တို့ဒီတရိတ်ဆန်ဈေးဘူကန်အနေနဲ့ဒါဘယ်လိုဖြေရှင်းပေးရမလဲဆိုတော့စဉ်းစားမိတယ်စဉ်းစားတဲ့အခါမှာကျွန်တော်တို့ဒီထိုးဈေးပေါ့နော်ဒီသူတို့ကိုထိုးလို့ရမယ့်ဈေးကိုကျွန်တော်အနေနဲ့ဒါစုံစမ်းနေလေ့လာရဲရှာစာတွေလည်းရှာဖတ်တယ်ပေါ့နော်အဲ့လိုမျိုးလုပ်တယ်ပြီးရင်လက်တွေ့တွေလုပ်တယ်အဲ့လိုလုပ်ပြီးမှဒီရဲ့ဝဲဘိုးနိုင်တဲ့ဈေးကျွန်တော်တို့ဒါဟိုဘလို့ကုသမယ်ပေါ့နော်သူ့ရဲ့အပတ်စဉ်လိုက်ကျွန်တော်တို့ကုသမယ်ပုံစံတွေကိုစနစ်တကျစွဲတယ်စွဲပြီးတော့ကျွန်တော်တို့ဘလို့လုပ်မယ်ဆိုတာမျိုးတွေကအစားပေါ့နော်ဒါတွေဆင်ပြီးတော့ကျွန်တော်တို့ဒီမော်ဘီဒေါက်တာဆန်ပြည်သူတရိတ်ဆန်ဈေးကုခန်းမှာဆိုရင်ကျွန်တော်တို့ဒါတန်မွန်လေးတတဲ့စီကျွန်တော်တို့အခမဲ့ထိုးပေးရပြီးရင်ဒီအမွေးကျွတ်တဲ့ပြဿနာကိုဖြေရှင်းပေးဖို့အတွက်ကျွန်တော်တို့ဒါအမွေးလာစီပေါ့နော်ဒါအကြံပြင်းအားဖြင့်ကျွန်တော်တို့ခေါ်လို့ရတယ်အဲ့လိုစီကိုကျွန်တော်တို့ဒါအခုချိန်ကြီးဒါအခမဲ့ထိုးပေးနေစေဖြစ်တယ်ပေါ့နော်အဲဒီကျွန်တော်တို့ဒေါက်တာဆန်ဂျီဂျီဂရိတ်ဆန်စင်ကမော်ဘီကိုရောက်ခဲ့လို့လမ်းကြုံခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဝင်ထိုးဖို့အတွက်ကျွန်တော်တို့ဒါဖိတ်ခေါ်တယ်ပေါ့နော်အဲ့တော့ဒီရဲ့ပြဿနာတွေကတော်တော်များများလဲကြုံနေရတယ်တော်တော်များများလဲသိကျင်မယ်လို့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကိုဒါဆက်ပြီးလေ့လာကြည့်ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ဇွန်နေ့မဲ့အကြောင်းအရာဒါဝဲဘိုးအကြောင်းပေါ့နော်အဲဒီအကြောင်းအရာတော့ကျွန်တော်အနေနဲ့ဒါဗမာလိုမပြန်ပြီးတော့ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီဗမာလိုပြန်မယ်ဆိုလို့ရှိရင်ဒီတိတ်ပန်နာမည်တွေကတချို့တိတ်ပန်နာမည်တွေအရန်ထောက်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့မပြန်ပြီးတော့ဘောနော်အဲ့တော့ကျွန်တော်ဒါဗမာလိုနားလည်အောင်ပဲကျွန်တော်ပြောပြပေးမယ်ဘောနော်ဒီဝဲဘိုးကိုကျွန်တော်တို့ဒါအင်္ဂလိပ်လိုအခေါ်အရဆိုလို့ရှိရင် mic လို့ခေါ်တယ်ဘောနော်အဲဒီရဲ့ဝဲဘိုးဟာဆိုလို့ရှိရင်အလွန်သေးငယ်တဲ့ပိုးဖြစ်ပြီးမှဒီမှာခြေချောင်းလက်ချောင်းကျွန်တော်တို့ဒါရှစ်ချောင်းအထိပါတယ်ဘာနဲ့သွားဆင်တူလဲဆိုရင်ကျွန်တော်တို့ဒါပင့်ကူနဲ့သွားတူလာမျိုးပေါ့နော်ဒါပင့်ကူနဲ့တူရဲဒါပေမဲ့ပင့်ကူအုပ်စုဝင်တဲ့ကတော့လုံးဝမဟုတ်ဘူးပေါ့နော်သူကဘလောက်ထိသေးလဲဆိုရင်ကျွန်တော်တို့တာမန်မျက်စိနဲ့တောင်မမြင်ရဘူးမြင်ရတဲ့အကောင်ပေါ့နော်ဒီအရေပြားမှာနေတဲ့ဝဲဘိုးဆိုရင်တောင်မှကျွန်တော်တို့ဒါအနီးကပ်လုံးဝအနီးကပ်ကြီးမှမြင်ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီအရေပြားအတွင်းထဲမှာနေတဲ့အကောင်မျိုးဆိုရင်ကြတော့ကျွန်တော်တို့ဘလို့ဖြစ်လဲဆိုလို့ရှိရင်ဒါမိုက်ခရိုစကုပ်နဲ့သူ့ရဲ့အရေပြားပေါ်ကဒီ
ဟိုပေါ့နော်ဒီအနာဖေးပဲဖြစ်ဖြစ်ပါအဲ့လိုမျိုးချစ်ပြီးမှကျွန်တော် microscope နဲ့တရားကြည့်မှသာမြင်ရတယ်အမျိုးအစားဖြစ်တယ်ပေါ့နော်သူကလုံးဝမျိုးရှင်ရှင်သူ့ခန္ဓာကိုယ်ကပြင်းအဲအစ်စ်တွေဘာမှမပါဘူးပေါ့နော်ကျွန်တော်တို့လုံးဝလုံးလုံးကြီးပေါ့နော်အမှကြည့်လိုက်မယ်ဆိုရင်ဒါလုံးလုံးကြီးနဲ့လုံးဝရိုးရိုးရှင်းရှင်းပဲပေါ့နော်ဘာအကာမှလည်းမပါဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီဝဲပိုးဟာဘယ်နေရာတွေမှာနေနိုင်လဲဆိုလို့ရှိရင်တချို့တော့မျိုးစိတ်တွေကကျွန်တော်တို့ရေထဲမှာနေတာမျိုးကိုကျွန်တော်တို့တွေ့ရမယ်တချို့ကကြတော့ကျွန်တော်တို့ဒါမြေကြီးမှာနေတယ်တချို့ကအပင်ပေါ်မှာနေတာမျိုးကိုကျွန်တော်တို့တွေ့ရမယ်တချို့တရိစ္ဆာန်တွေကြာအတချို့ဝဲပိုးကကြတော့ကျွန်တော်တို့ဒီသူတို့အဲဒါအမဲလိုက်မဲ့အကောင်ပေါ်မှာနေတယ်တချို့ကြတော့ဒီမိခိုပြီးမှပေါ့နော်ဒီတက်ရှိတကောင်ကောင်ကြီးမှာတွေ့ကက်ပြီးမှနေတာမျိုးကိုကျွန်တော်တို့တွေ့ရမယ်ပေါ့နော်ဒါကျွန်တော်တို့ဝဲပိုးကြောင်းအဲ့တော့ကျွန်တော်တို့ဝဲပိုးဟာဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်တန်းပေါင်း100 200လောက်ခဲ့ရဒါသူ့ရဲ့ရုပ်ကျွင်းတွေရှိခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီရဲ့ဝဲပိုးဟာဆိုလို့ရှိရင်ဒါရှိရာစုနှစ်ပေါင်းထောင်စုနှစ်ပေါင်းပေါ့နော်ဒီလိုမျိုးနှစ်ပေါင်းများစွာကလေးကသူကရှိနေခဲ့ပြီးသားပိုးမျိုးစားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့သူတို့ဒီအကြဲရေးရှိခဲ့တဲ့ပိုးမျိုးစားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဈေးတွေအမျိုးမျိုးတွေတော့ဒါအသုံးပြုခဲ့ကြတယ်တချို့သောဈေးတွေဆိုလို့ရှိရင်ဒါလူအတွက်အန္တရာယ်ရှိနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့တချို့ဈေးတွေတော့အသုံးပြုခွင့်တွေကိုကျွန်တော်တို့ဒါကားမြင့်ပိတ်ပင်တဲ့အထိဒါရှိခဲ့တယ်ပေါ့နော်ဒါနောက်ပိုင်းမှာကျွန်တော်ဒါဆွေးနွေးပြမှာပေါ့နော်အဲ့လိုမျိုးရှိခဲ့တယ်အဲ့တော့ဒီဝဲပိုးပြဿနာကလည်းတော်တော်လေးကိုကြောက်စရာကောင်းတယ်စိတ်ညစ်စရာလည်းအရန်ကောင်းတယ်ရောဂါတစ်ခုဖြစ်တယ်တချို့ဆိုရင်ကိုယ့်ရဲ့ခွေးလေးမှာဒီဝဲပိုးဖြစ်လာပြီဆိုလို့ရှိရင်လုံးဝဒီအနာတွေပေါ့နော်အနာတွေခန္ဓာကိုယ်ပေါ်မှာအနာတွေဖြစ်လာပြီးပြီးရင်အမွှေးတွေလုံးဝမရှိတော့ဘူးဆိုရင်တချို့တိရစ္ဆာန်ပိုင်ရှင်လေးတွေကလုံးဝမမွေးကျင်တော့တဲ့အထီကိုဆုံးပစ်ချင်လောက်တဲ့အထီကိုဖြစ်လာကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟာကိုဘယ်လိုကာကွယ်ရမလဲဘယ်လိုကူတာမလဲဆိုတာဒီကျွန်တော်တို့လေ့လာကြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဝဲပိုးမှာတောင်မှကျွန်တော်တို့သူဒီဘယ်လိုပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတိုးမှာနေတဲ့ဝဲပိုးရှိတယ်ပြီးရင်ကျွန်တော်တို့အခွေးမာနေတာရှိတယ်ကြောင်မာနေတာရှိတယ်သူအမျိုးအစားလိုက်အများကြီးကွဲသွားတယ်ပေါ့နော်အဲ့လိုကွဲသွားတဲ့အလျောက်ကျွန်တော်တို့ကြည့်ကြည့်မယ်ဒီမှာဆိုလို့ရှိရင်ဒီပုံစံကတစ်မျိုးပေါ့နော်သူမျိုးစိတ်ပေါင်းကကျွန်တော်တို့အများကြီးရှိတာဖြစ်တဲ့အတွက်အကြောင်းပေါ့နော်မျိုးစိတ်ပေါင်းကျွန်တော်တို့2000ပေါ့နော်ဒီမျိုးစိတ်နဲ့မျိုးကွဲပေါင်းက2000လောက်ဒီရှိတာကိုတွေ့ရတယ်ပေါ့နော်တစ်ကောင်နဲ့တစ်ကောင်သူ့ရဲ့မိထိုင်ကျက်စားပုံကမတူညီကြဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါနွားမာနေတဲ့ဝဲပိုးလို့ဒါကျွန်တော်တို့တတ်မှတ်လို့ရတယ်ပေါ့နော်ပြန်နောက်တစ်ခုကကြတော့ဒါကြတော့ကျွန်တော်တို့ဒီတိုးမာနေတဲ့ဝဲပိုးပေါ့နော်ဒီကောင်ကဆိုလို့ရှိရင်ကျွန်တော်တို့ဒါဘယ်မှာနေတာလဲဆိုလို့ရှိရင်အဓိကကျွန်တော်တို့ခွေးတွေမှာအများဆုံးနေတာကိုကျွန်တော်တို့တွေ့ရမယ်ပေါ့နော်အဲဒီမှာဆိုလို့ရှိရင်လည်းဒါထပ်ပြထားတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါခန္ဓာကိုယ်အမွှေးပေါ်မှာနေတယ်ပေါ့နော်ဒီအရည်ပြားပေါ်မှာနေတဲ့ဝဲပိုးအမျိုးအစားပုံစံမျိုးဖြစ်တယ်ပေါ့နော်အဲတော့ကျွန်တော်တို့ဝဲပိုးမှာသူအမျိုးအစားလိုက်ပေါ့နော်နေတဲ့အနေရာကျက်စားတဲ့နေရာကြီးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီကောင်အနီရောင်အကြီးနဲ့ပြထားတဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော်တို့ဒါရေပြားပေါ်မှာနေတယ်အမွှေးမြင်ကြားထဲမှာနေရဝဲပိုးအမျိုးအစားဖြစ်တယ်ပေါ့နော်ပြီးရင်နောက်တစ်ခုကကြတော့ဒီမှာဆိုလို့ရှိရင်လည်းဒီကောင်ကလည်းဒီဆာရိုတစ်လို့ခေါ်တယ်ပေါ့နော်ဒီဆာရိုတစ်မိုက်ပေါ့နော်ဒီကောင်ကလည်းကျွန်တော်တို့ဒါရေပြားပေါ်မှာပဲနေပြီးမှသွေးဆုပ်တဲ့အလုတ်ကိုလှုပ်တယ်ဒီနောက်တစ်ကောင်ကကျတော့ကျွန်တော်တို့ဒါရေပြားအတွင်းထဲမှာသွားနေရပေါ့နော်ကျွန်တော်တို့ဘယ်မှာလဲဆိုရင်ဒီအပီဒါမစ်တို့ပါအဲ့လိုမျိုးရဲ့ဒီအရေပြားအတွင်းတစ်ထပ်မှာသွားပြီးမှနေရပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီမွန်တစ်ဆိုတဲ့ဥစ္စာကကျတော့ဘယ်မှာနေလဲဆိုရင်ကျွန်တော်တို့အမွှေးမြင်လေးတွေပေါက်လာတဲ့အိတ်ပေါ့နော်ဒီ hair follicle ပေါ့နော်ဒီအမွှေးမြင်ပေါက်လာတဲ့အိတ်ထဲမှာသွားနေပြီးမှဒီပုံမွေးမြူထားတဲ့ဒီခွေးလေးတွေကြောင်လေးတွေတခြားသောတိရိစ္ဆာန်တွေကိုပေါ့နော်ဒါဒုက္ခပေးတဲ့အထိအဲဒါအနေပြုတ်တဲ့အကောင်မျိုးတွေဖြစ်တယ်ပေါ့နော်သူအနေနဲ့ကျွန်တော်ဒီမှာအကြံပြင်းလေးလာကြည့်မယ်ဆိုလို့ရှိရင်အနည်းဆုံးဒါအုပ်စု3ခုပုံစံမျိုးအကြံပြင်းခွဲလို့ရတယ်ပေါ့နော်ဒီဆာရိုတစ်ဆိုတဲ့ဥစ္စာကဒီရေပြားပေါ်မှာနေရဲ့ဒီအရေပြားမှာနေရဲ့ပေါ့နော်ပြီးရင်ကျွန်တော်တို့နောက်တစ်ကောင်ကကျတော့ဒါအမွှေးမြင်လို့ဘာလို့အမွှေးမြင်ကြားထဲမှာနေရဲ့နောက်တစ်ကောင်ကအများဆုံးဘယ်မှာနေလဲဆိုလို့ရှိရင်အမွှေးလေးတွေပေါက်လာတဲ့အမွှေးမြင်အိတ်ထဲမှာနေရဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ပြန်ပြီးမှလေ့လာကြည့်မယ်ခုနကကျွန်တော်တို့ဒါ3မျိုးလောက်အကြံပြင်းပြောခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့ပြန်အသေးစိတ်ပြန်လေ့လာကြည့်မယ်ဆိုရင် demotic mangies ပေါ့နော်ဒီကောင်ဝဲပိုးဟာဆိုလို့ရှိရင်ကျွန်တော်တို့အဲတချို့ဝဲပိုးတွေကအရင်ဟိုကုဆတ်ယောဂါပေးနိုင်တဲ့အကောင်မျိုးတွေမဟုတ်ဘူးပေါ့နော်ဒီသူတို့ကပ်ယုံတဲ့ကျွန်တော်တို့ဒီတခြားယောဂါပိုးတွေကိုမတည်ဆောင်ပေးနိုင်တဲ့အကောင်လည်းရှိတယ်တည်ဆောင်တဲ့အကောင်တွေလည်း
ရှိရဲ့ပြီးရင်လူကိုကြိုက်တဲ့ကောင်ရှိရဲ့လူကိုမကြိုက်တဲ့ကောင်ရှိတယ်ပေါ့နော်အဲ့တော့ جماعه ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီရဲ့ကျွန်တော်တို့ခွေးလေးတွေမှာတော်တော်များများကြုံနေရတဲ့ဒီမော့တစ်မန်ဂျီပေါ့နော်ဒီကောင်ဒီမော့တစ်အမ်ကဲနစ်ဆိုလို့လည်းကျွန်တော်တို့အကြံပြုပြောလို့ရတယ်ဒီကောင်ဟာဆိုလို့ရှိရင်အရင်ကြီးအဲလူတွေကိုကူးဆက်တတ်တဲ့အကောင်မျိုးတော့လုံးဝမဟုတ်ဘူးလူမှမရှိဘူးပေါ့နော်ပြီးရင်သူကကြတော့ဘယ်မှာနေတာများမလဲဆိုလို့ရှိရင်ကျွန်တော်တို့ဒါပိုင်ယိုဒါမာအဲဘယ်မှာအနေများမလဲဆိုရင်ခုနကကျွန်တော်တို့ပြောသလိုပေါ့နော်ဒီအမွေးမြင်အိတ်ထဲမှာအနေများတယ်ပြီးတော့လို့ရှင်ဘယ်မှာရှိမလဲဆိုလို့ရှင်နောက်တစ်ခုကကြတော့အဲရားတာပါညာသူဖြစ်စီမယ်ပေါ့နော်ဒီရားရန်တာမျိုးတွေပါမျိုးတွေရှိမယ်ပြီးရင်သူကနေရာတစ်ခုတည်းမှာပဲနေရာလည်းဖြစ်ကောင်းဖြစ်နိုင်သလိုနေရာအများကြီးမှာပွဲသွားပြီးမှနေရာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဒါသူ့ရဲ့နေထိုင်ကြက်စားပုံပေါ့နော်နေထိုင်ကြက်စားပုံပေါ့နော်ပြီးတော့ကျွန်တော်တို့ဒါ psychotic menges လို့ခေါ်တာပါเนาะအဒီအကောင်ကကြတော့ဒါနည်းနည်းဟိုလူကိုပါကူးဆက်စေနိုင်တဲ့အထဲမှာပါတယ်ပေါ့เนาะနောက်တစ်ခုကသူကဒါပြင်းထန်တဲ့ရားရံမှုကိုအရန်ရားရံမှုအတွက်သူကဟိုအနှောက်ယှက်ပေးတယ်ပေါ့เนาะဒါမျိုးအထိသူလုံနိုင်တဲ့အနေအထားရှိရဲ့သူကကြတော့ဘယ်မှာနေနိုင်လဲဆိုလို့ရှိရင်များသောအားဖြင့်ကျွန်တော်တို့ဒီနရွက်ထဲမှာနေတာရှိမယ်ပြီးရင်တံတောင်စစ်တွေမှာပြီးရင်ကျွန်တော်တို့ဒီ hot တွေပြီးဟုတ်ဆိုတာကြတော့ကျွန်တော်တို့ဘယ်လိုပြောမလဲဂုံရင်းရိုးတို့ပါတော့ဗောနော်ဒါမျိုးပုံစံလည်းမျိုးဒူကောင်ရိုးပုံစံလည်းမျိုးဒါမျိုးနေရာမှာနေတာမျိုးဗောနော်အဲ့လိုမျိုးမှာရှိမယ်ပြီးရင် van transfer ဒီ1 byte ဘိုင်းမှာနေတာမျိုးရှိမယ်ဗောနော်ဒီ psychotic manges ဗောနော်ဒီကောင်ရှိမယ်ပြီးရင်ကျွန်တော်တို့ chali dendrites ဗောနော်ဒီကောင်ကကြတော့ဒါလည်းပြင်းထန်တဲ့အထဲမှာပါတယ်ပြီးရင်လူကိုကူးဆက်စေနိုင်တဲ့အထဲမှာပါတယ်ပြီးရင်ကျွန်တော်တို့ဘယ်မှာနေများလဲဆိုလို့ရှိရင်အဓိကကတော့အဲဒီကြောရိုးတစ်လျှောက်မှာနေတာတွေ့ရမယ်ပေါ့နော်ဒီကြောရုံမှာနေမယ်ဒီဟိုပါပေါ့နောက်တစ်ခုကကြတော့ auto detect ဆိုတဲ့ဥစားကြတော့ကျွန်တော်တို့ဒါအဓိကနေတာကျတော့နရွက်မှာနေတဲ့ဝဲပိုးပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီဘယ်နေရာမှာထက်နေ harvest mite ပေါ့နော်ဒီကောင်ကကြတော့ဘယ်မှာနေလဲဆိုရင်ကျွန်တော်တို့အဓိကကဒီနရွက်အတွင်းထဲမှာပေါ့နော်နရွက်အတွင်းထဲမှာသွားနေတယ်ပြီးရင်ကျွန်တော်တို့ဒီ node on တော့ပြီးရင်ကျွန်တော်တို့ဒီခြေချောင်းလက်ချောင်းနေမှာပေါ့နော်ခြေချောင်းလက်ချောင်းကြားမှာအဓိကနေရာမျိုးကိုကျွန်တော်တို့တွေ့ရမှာပေါ့နော်ဒါတော့သူ့ရဲ့နေထိုင်ကြက်စားပုံလိုက်သူတို့ခေါ်တဲ့အခေါ်ဝေါ်လေးတွေကိုဒါပြန်ဆွေးနွေးပြပြတာလားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေ့လာကြည့်မယ်သူတို့အသက်ဘယ်လောက်ရှင်နိုင်ရဲ့ပြီးရင်ကျွန်တော်တို့ဘယ်လောက်လောက်ဆိုရင်ဒါသူတို့ဥဥမလဲဆိုတာနဲ့ပတ်သက်ပြီးမှလေ့လာကြည့်မယ်ပေါ့နော်လေ့လာတဲ့အခါမှာဒီတက်ကြီးပေါ့နော်ဒီအသက်ကြီးသွားပြီဆိုတဲ့အကောင်ပေါ့နော်အရွယ်ရောက်ပြီးသွားတဲ့ဒီဝဲဖို့အထီးနဲ့အမားဟာဆိုလို့ရှိရင်အမ်ဘယ်အချိန်မှာကျွန်တော်တို့ဒီအထင်းနဲ့အမားနဲ့မိတ်လိုက်ပြီးသွားပြီဆိုရင်သူကအနည်းဆုံးလောက်လဲဆိုတော့ကျွန်တော်တို့ဒီအထင်းနဲ့အမားပေါ့နော်ဒါမိတ်လိုက်ပြီးဆိုတာနဲ့သူကဥဥချမယ်ဥဥချပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လာပါဖြစ်လာမယ်လာပါဆိုတော့တာလောင်ပူလောင်လေးတွေဖြစ်လာမယ်ပြီးရင်ကျွန်တော်တို့ဒါသူတို့ဒီအဟိုတာလောင်ပေါ့နော်တာလောင်အဆင့်ဒီပရိုတိုနင့်ပြီးရင်ဒါကျွန်တော်တို့ဒါဒက်တိုနင့်ပေါ့နော်ဒီကောင်မျိုးပုံစံနဲ့ဒီလိုမျိုးကိုတွေ့ရမယ်သူတို့တက်တန်းအားဖြင့်ဆိုလို့ရှိရင်ဘလောက်ပဲအဲဘလောက်ပဲအသက်ရှင်လဲဆိုရင်ကျွန်တော်တို့အကျန်းအားဖြင့်တစ်ပတ်နှစ်ပတ်လောက်ပဲအသက်ရှင်တာမျိုးကိုတွေ့ရမယ်ပေါ့နော်ဒီမှာသူ့ရဲ့ပုံစံအနေနဲ့ကျွန်တော်တို့လေပတ်တဲ့ပုံစံဆိုလို့ရှိရင်အထင်းနဲ့အမနဲ့မိတ်လိုက်လိုက်မယ်မိတ်လိုက်ပြီးသွားပြီဆိုလို့ရှိရင်သူကကျွင်းတူးတော့မယ်ပေါ့နော်ဒီခန္ဓာကိုဥမာအည်ပြားဆိုရင်အည်ပြားအတွင်းထဲကိုကျွင်းတူးတယ်ဒူဝီမှာဥဥချတာမျိုးရှိမယ်ပေါ့နော်အဲပြီးပြီဆိုလို့ရှင်ကျွန်တော်တို့အဲဥဥချပြီးဥဥချပြီးသွားလို့ရှင်အဲ့ဒီဥတွေကအဲအ ਨੇ ဆုံးသူကဘယ်နှလုံးမဲ့ဥလဲဆိုရင်နှလုံးကနေ၃လုံးလောက်ပဲဥတယ်ပေါ့နော်ဒါတရက်မှာဒီနှလုံး၃လုံးလောက်ပဲဥတယ်ပြီးသွားလို့ရှင်ကျွန်တော်တို့ဘာဖြစ်လာမလဲဆိုအဲဥလေးတွေကနေပြီးမှ၄ရက်ကနေ၄ရက်အတွင်းမှာကျွန်တော်တို့ဒါဟိုตาลองนี่ဖြစ်လာမယ်ပေါ့เนาะตาลองပုံစံပူလောင်လေးပေါ့เนาะဒါမျိုးလေးတွေဖြစ်လာမယ်ပေါ့เนาะဖြစ်လာပြီးသွားပြီဆိုလို့ရှင်ကျွန်တော်တို့ဒါသူ့ရဲ့နောက်တစ်ဆင့်ပေါ့เนาะဒီ nim ဆိုတဲ့ဒီနောက်တစ်ဆင့်ကိုပြန်ရောက်လာမယ်ရောက်ပြီးသွားမှသူတို့ဒီနောက်ထပ်၄ရက်ကနေ9ရက်အတွင်းမှာဆိုလို့ရှင်ကျွန်တော်တို့ဒါအရွယ်ရောက်တာမျိုးကိုတွေ့ရမယ်အဲ့တော့ကျွန်တော်တို့သူ့ရဲ့တက်တန်းဟာဆိုလို့ရှင်တက်တန်းအပြင်ကျွန်တော်9ရက်ကနေအဲ15ရက်ပေါ့နော်အကျန်းပြင်းအပြင်ပြောမယ်ဆိုလို့ရှင်ကျွန်တော်တို့ဒါနှစ်ပတ်လောက်ပဲအသက်ရှင်နိုင်တဲ့အထက်မှာပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီစိတ်ကူးတာမှုပေးတဲ့အခါမှာလည်းကျွန်တော်တို့စဉ်းစားရတယ်စဉ်းစားတဲ့အခါမှာဘယ်လိုစဉ်းစားလဲဆိုတော့ကျွန်တော်တို့ဒီပထမပိုင်းမှာကျွန်တော်တို့ဒီတက်လိုက်ပြီဆိုလို့ရှင်ပေါ့နော်ဒီကုတာဇေနဲ့တက်လိုက်ပြီတက်လိုက်တဲ့အခါမှာသူကတက်ကြီးဝဲပိုးတွေကတော့တေကောင်းတေသွားနိုင်တယ်
အဲ့အတွင်းထဲကနေသူဥကနေပြီးမှအကောင်ပြန်ဖြစ်လာမယ့်အကောင်ကကြတော့ကျွန်တော်တို့ဒါပြန်ပြီးမှဒုက္ခပေးနိုင်နေတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဆေးထိုးမယ်ဆိုလို့ရှိရင်ဒါဆေးကုသမှုခံယူမယ်ဆိုလို့ရှိရင်အာပထမတစ်ကြိမ်ထိုးပြီးပြီဆိုတာနဲ့14ရက်ပြည့်ရင်နောက်တစ်ကြိမ်ချက်ထိုးဖို့အတွက်ကျွန်တော်အနေနဲ့ဒါရက်ချိန်ပြန်ပေးလေရှိရပါတော့เนาะဒါသူ့ရဲ့တက်တန်းအလိုက်ပေါ့เนาะသူတက်တန်းပေါ်မူတည်ပြီးမှကျွန်တော်တို့ဒါကုသမှုပေးတဲ့အကြံဉာဏ်ပုံစံပေါ့เนาะပြီးတော့ရင်ကျွန်တော်တို့ဒီဝဲပိုးပေါ့เนาะဝဲပိုးရှိပြီဆိုလို့ရှိရင်ဘာတွေဖြစ်လာမလဲဆိုရင်အာဒီခန္ဓာကိုယ်ကညီအညီပေါ့เนาะညီလာမယ်ပြန်ကျွန်တော်တို့ဘယ်လိုပြောမလဲအရင်ပြားပေါ်မှာအနီကွက်ကြီးတွေအနီပြင်းကြီးတွေရားလို့ကုတ်တဲ့အခါမျိုးမှာဆိုလို့ရှိရင်ဘာဖြစ်လာလဲဆိုလို့ရှိရင်ဒီအနာဘေးလန်တာတွေးထွက်တာဒီဖြစ်တယ်ပြန်လုံးဝစိတ်နှောက်ရအရန်ပေးတယ်အရန်ရားစီရယ်ပေါ့နော်ပြန်နောက်တစ်ခုကကြတော့ဒီသူကြိုက်ထားတဲ့နေရာမှာဆိုလို့ရှိရင်နာကျင်နေပဲပေါ့နော်အဲဒီတချို့အကောင်တွေဆိုလို့ရှိရင်ကျွန်တော်တွေ့ဘူးတဲ့ဒီခွေးလေးတွေကြောင်လေးတွေမှာဆိုလို့ရှိရင်တချို့ဒီဝဲပိုးအရန်ကြိုက်ပြီးမှပိန်ချုံသွားပြီးမှအစာမစားနိုင်တဲ့ဒီဖြစ်တဲ့အကောင်မျိုးတွေကျွန်တော်အနေနဲ့တွေ့ရတယ်ပေါ့နော်ပြီးရင်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီအရေပြားတွေရောင်လာမယ်ပေါ့နော်ပြီးရင်နောက်တစ်ခုကပြီးပူပုံစံမျိုးပေါက်လာတာမျိုးတွေတွေ့ရမယ်ပေါ့နော်သူတို့ကြိုက်ထားတဲ့နေရာမှာပြီးပူပေါက်လာတာမျိုးတွေတွားပြီးမှတွေ့ရမယ်ပေါ့နော်ဒါကသူရဲ့ဒီဝဲပိုးကြိုက်ပြီဆိုလို့ရှိရင်အကြံဉာဏ်အပြင်ကျွန်တော်တို့တွေ့ရမယ့်လက္ခဏာတွေပေါ့နော်အဲ့တော့အာပြန်ချုပ်လိုက်မယ်ဆိုလို့ရှိရင်အရင်ဒီဝဲပိုးရှိလာပြီဆိုရင်ကျွန်တော်တို့ဒါကြိုက်တဲ့နေရာတွေကညီလာမယ်ပြီးရားလို့ကုတ်တဲ့အတွက်ကြောင့်မျိုးဒီတွေးထွက်တာမျိုးတွေရှိမယ်နောက်တစ်ခုကကြတော့ဒီအနောက်ရှက်ပြီးတယ်ပြီးရင်ကျွန်တော်တို့ဘလို့ဖြစ်လာအောင်မလဲဆိုရင်ဒါပြီးဘူးပုံစံမျိုးဖြစ်လာတာမျိုးရှိမယ်တခါတည်းကရေကြာရောင်တာမျိုးတွေရှိလာမယ်ပေါ့နော်ဒါအကျဉ်းချင်းလက္ခဏာပေါ့နော်အဲ့တော့ကျွန်တော်တို့ပုံလေးတွေနဲ့တစ်ချက်လေ့လာကြည့်မယ်ပေါ့နော်ပုံမှာဆိုလို့ရှိရင်ဒီရဲ့ဝဲပိုးဟာဆိုလို့ရှိရင်ကျွန်တော်တို့လူတွေကိုလည်းကူးဆက်တတ်တဲ့ဒါယောဂါတစ်ခုအနေနဲ့ပါတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကြီးလိုက်မယ်ဆိုလို့ရှိရင်တချို့ဒီလူတွေမှာဆိုလို့ရှိရင်မျက်နာမှာကျွန်တော်တို့ဒီပုံစံမျိုးတွေ့ရမယ်ပေါ့နော်လူတွေရဲ့မျက်နာမှာဒီအကွက်အကွက်ကောင်မှကျွန်တော်တို့ဒါဝဲပေါ့နော်ဝဲပေါက်တယ်ဆိုပြီးမှကျွန်တော်တို့အကြံဉာဏ်အပြင်ပြောလို့ရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ခန္ဓာကိုယ်မှာဒီလိုပုံစံလိုမျိုးကြီးဖြစ်လာမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ခွေးလေးတွေမှာဆိုရင်ဒီမှာပူတည်တာပါတယ်အမွေးလုံးဝမရှိတော့ဘူးသူတို့ကြိုက်ရင်ကြိုက်ထားတဲ့နေရာတွေကလုံးဝဟိုအည်ပြားကကြိုက်တယ်ကုတ်တယ်ပြီးရင်အဲဟိုဒီအည်ပြားကနေကျွန်တော်မန်းရီပုံစံလိုမျိုးပြန်ထွက်လာတဲ့အတွက်ကြောင့်မလို့နောက်ဆုံးမှဖြူပြီးမှချက်ပြင်လိုက်ပုံစံလိုမျိုးကြီးဖြစ်လာတာမျိုးတွေ့ရမယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမှာဆိုလို့ရှိရင်အမွေးမြင်ကြားမှာဆိုရင်တွားတွေ့ရမယ်ပုံစံပေါ့နော်တခါတည်းကမှကျွန်တော်တို့ခွေးလေးတွေကြောင်လေးတွေမှာဆိုလို့ရှိရင်အမွေးချက်လိုက်ကြီးကျွတ်တာပေါ့နော်အကွက်အကွက်ကြီးဖြစ်သွားတာပေါ့နော်ဒါမျိုးဆိုရင်လည်းကျွန်တော်တို့ဒါဝဲပိုးကြိုက်တယ်လို့အကြံဉာဏ်ပြောလို့ရတယ်ပေါ့နော်ပြီးရင်ဒီခြေချောင်းလက်ချောင်းကြားမှာဒီရားနာပုံစံလည်းမျိုးရောင်နာမျိုးတွေအပြင်ဒီပြီးဘူးပုံစံလည်းမျိုးလေးတွေတွေ့ရတာမျိုးရှိမှာပေါ့နော်။ဘာလို့လဲဆိုတော့ဒီရဲ့အဲဒီခြေချောင်းလက်ချောင်းကြားမှာကတော်တော်များများခွေးလေးတွေမှာကြုံခဲ့တယ်ပေါ့နော်။ပြီးတော့ကျွန်တော်အိမ်မှာမွေးထားတဲ့ခွေးလေးတစ်ကောင်ဟာဆိုလို့ရှိရင်လည်းသူရားနာဖြစ်တော့ဟာဆိုလို့ရှိရင်ကျွန်တော်တို့ဒါအချိန်အကြာကြီးပေးပြီးမှကျွန်တော်တို့ဒါကုသမှုအစဉ်စဉ်နေပေးခဲ့ရတယ်ပေါ့နော်။ဈေးတစ်မျိုးတည်းနဲ့မရဘူး။ဒါဘာဈေးဘာဈေးဘာဈေးအစဉ်အစဉ်သူ့ရဲ့ဟိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့အစင်လိုက်ပေါ့နော်ဒီတစ်ခေါက်မှာကျွန်တော်တို့အဲဒီဝဲတက်တဲ့ဆေးပထမတစ်ချိန်ပေးလိုက်ပြီးပြီးရင်ဒုတိယတစ်ချိန်ထပ်ပေးတယ်ပေးပြီးသွားပြီဆိုလို့ရှိရင်သူရားတယ်ဆိုရင်အရာပြည့်မဲ့ဆေးအရာပြောင်းမဲ့ဆေးမျိုးတွေပါပေးရတယ်ပေါ့နော်ဒီရဲ့ပြီးရင်အယောင်ကျဆေးတွေပါပေးရတယ်ဆိုတော့ဒီအရေပြားရောင်ရမ်းမှုတွေပါကျွန်တော်တို့ရော့ချ short ချဖို့အတွက်ပေါ့နော်ပြီးရင်ဒီရဲ့ခြေချောင်းလက်ချောင်းကြားမှာဖြစ်တယ်ဆိုလို့ရှိရင်သူလမ်းလျှောက်ရတာဒါစာတတာနဲ့ကျွန်တော်တို့ဒါထွန်နေထွန်နေဖြစ်တဲ့အထိဒါကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီတော့ရင်ကျွန်တော်တို့ဒီဝဲပိုးဟာဆိုလို့ရှိရင်ဒီတခြားသောတရိစ္ဆာန်လေးတွေမှာလည်းကျွန်တော်တို့ဒုက္ခပေးနေရဲ့အကောင်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နွားတွေမှာလည်းတွေ့ရမယ်ဝက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ပုံမှာပြထားတဲ့အတိုင်းတွေ့ရမယ်ဒီမြဲမှာဆိုရင်လည်းတွေ့ရမယ်ကြက်မှာလည်းတွေ့ရတယ်ဒါမျိုးပေါ့နော်ဒီတသက်သွားတော်တော်များများမှာဒီရဲ့အကောင်ကြိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီပုံစံလေးတွေတွေ့ရမယ်ပြီးရင်အမွေးကျွတ်တာမျိုးတွေကျွန်တော်တို့တွေ့ရနိုင်တယ်ပေါ့နော်ဒါအကျဉ်းချင်းကျွန်တော်တို့ထင်တာမြင်တာတဲ့လက္ခဏာလေးတွေပေါ့နော်အဲ့တော့ကျွန်တော်တို့ကာကွယ်မယ်ကုသမယ်ဘယ်လိုမျိုးလုပ်မလဲပေါ့နော်အဲ့တော့ကျွန်တော်တို့ဝဲပိုးဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒါထိုးဆေးရှိမယ်သူ့အတွက်ထိုးလို့ရတဲ့ဟိုထိုးဆေးရှိမယ်လိမ့်ဆေးလိမ့်ဆေးရှိမယ်ပြီးရင်နှစ်ဆေးရှိမယ်ရေချိုးဆက်ပြားတွေရှိမယ်ပေါ့နော်ဒီရဲ့ဆေးတွေထဲမှာဘာတွေပါရမလဲပေါ့နော်ဒါတော်တော်များများလေးသိကျင်ကြရတဲ့လူရှိမှာပါအဲ့တော့ကျွန်တော်တို့ပါမယ်ပစ္စည်းပါဝင်ပစ္စည်းပေါ့နော်ဒီဝဲပိုးကိုတတ်နိုင်တဲ့အဲဒီဟိုလူတွေစမ်းတက်ပြီးမှာပေါ့နော်ဓာခွဲခန်းကနေထုတ်ပေါ်ထားတဲ့ပစ္စည်းတွေမှာဆိုလို့ရှင်ဒီ formaldehyde ဆိုရယ်ပေါ့နော်အဲဒီအကောင်ပါရမယ်ပြီးရင် imethyl ဆိုရယ်ဟာမျိုးပြီးရင် frambuesa ပေါ့နော်ဒီကောင်ပါရမယ်ဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒီတမာကနေထုတ်လိုက်တဲ့
ပစ္စည်းတွေပေါ့နော်ဒီတမကနေဆေးဖော်ဆက်ထားတဲ့ဒီချိုးဆက်ပြားတို့ဒါမှမဟုတ်လို့ရှင်ကျွန်တော်တို့လိန်ဈေးတို့ဒါမျိုးတွေတောင်းရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဈေးကွက်ထဲမှာကျွန်တော်တို့ဈေးတုံးကြတယ်အသုံးပြုကြတယ်ဒါပေမဲ့ပိုတုံးလိုက်တဲ့ဈေးကဝယ်ဖို့တတ်နိုင်လားမတတ်နိုင်လားဆိုတာကျွန်တော်တို့သိဖို့လိုတယ်ဥပမာကျွန်တော်တို့ဒီတန်မွားအဆက်ချဈေးကဒါဝယ်ဖို့ကိုကျွန်တော်တို့လုံးဝမတတ်နိုင်တဲ့အထဲမှာပါတယ်ပေါ့နော်ဒီတန်အဆက်ချယုံနဲ့ဝယ်အဆက်ချယုံနဲ့ဝယ်ဖို့ကိုတတ်ပြစ်တာမျိုးမဟုတ်ဘူးပေါ့နော်ဝယ်ဖို့ဆိုတာကျွန်တော်တို့ခန္ဓာကိုယ်အရေးပြအတွင်းထဲမှာနေတာဖြစ်တဲ့အတွက်ကြောင့်မလို့တစ်ချိန်ချယုံနဲ့လည်းမရဘူးပေါ့နော်အဲ့တော့ကျွန်တော်ရှေ့မှာပြောခဲ့လို့ပထမတစ်ချိန်ကျွန်တော်တို့ဒီအဆက်ချဈေးမှာဆိုလို့ရှိရင်တော့မှဒီ trambro နေပါတဲ့ဥစားဆိုရင်ကျွန်တော်တို့ဒါ friendly ဆိုရယ်ဒီ sport ဆိုရယ်ဟာမျိုးရှိမယ်ပေါ့เนาะဒါကျွန်တော်အနေနဲ့ဒါဆေးကြညာပေးခြင်းလည်းလုံးဝမဟုတ်ဘူးပေါ့เนาะဘာလဲဆိုတော့ကျွန်တော်တို့ဒါအလွယ်တကူဝယ်လို့ရမယ့်ဟာမျိုးအသုံးပြုလို့ရမယ့်ဟာမျိုးကိုကျွန်တော်အနေနဲ့ဒါညွှန်းခြင်းတာဖြစ်တယ်ပေါ့เนาะပြီးတော့ကျွန်တော်တို့နှစ်ဆေးဆိုတာဘာလဲဆိုရင် snippy ဆိုရယ်ဥစားပေါ့เนาะဒီ snippy ဆိုတဲ့အကောင်ကဒါ aim ထွက်ပါတယ် aim ထွက်ပါတဲ့အတွက်ကြောင့်မလို့ဒီဝယ်ဖို့ကိုလည်းကျွန်တော်တို့တတ်နိုင်တယ်ပေါ့เนาะဒီတော့ရင်ဒီ friendly ဆိုတာကျွန်တော်တို့ဒီဈေးကွက်ထဲမှာလည်းရနေရနိုင်နေပါတော့ဒီဈေးမျိုးကိုကျွန်တော်တို့သုံးမယ်ဆိုရင်တန်မွားလေးဝယ်ဖို့ကအစကျွန်တော်လေးမျိုးလုံးကိုကျွန်တော်တို့နိုင်မယ်ပေါ့နော်ပြီးတော့နောက်ထပ် shampoo တွေမှာဆိုလို့ရှိရင်အဓိကပါမယ့်ဥစ္စာကဒီဝယ်ပေါ့နော်ဝယ်ဖို့ကိုနိုင်တဲ့ဒီ aim ထွက်ပါတဲ့ shampoo မျိုးကျွန်တော်တို့သုံးမိရမယ်ပြီးရင်ဒီနောက်တစ်ခုကကြတော့ကျွန်တော်တို့ဒီလိန်ဈေးမှာဆိုလို့ရှိရင်လည်းaim ထွက်ပါတဲ့ဥစ္စာမျိုးပါမယ်ပြီးရင်ကျွန်တော်တို့ဒီအော်မိုယောဂါပေါ့နော်တချို့ကြတော့လေမိုယောဂါနဲ့တွဲဖြစ်တာမျိုးရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်ဒီမိုယောဂါအတွက်ပါကုအာမှာဖြစ်တဲ့အတွက်ကြောင့်မလို့ကီတိုကွန်နဇောပါတဲ့လိန်ဈေးမျိုးကျွန်တော်တို့ကီတိုကွန်နဇောပါတဲ့ဒီရေချိုးဆက်ပြာမျိုးဒါမျိုးကိုကျွန်တော်တို့ရေးချဲ့ပြီးမှအသုံးပြုရမယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီတမ်းမွားသေးတဲ့ဒီ shampoo တွေပဲသုံးတယ်တမ်းမွားသေးတဲ့ပေါင်နာတွေပဲသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဝယ်ဖို့ကိုဒါအနာတခြားဆေးတခြားဖြစ်ပြီးမှကုတာလို့ပြောက်မှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီဝယ်ဖြစ်လာပြီဆိုလို့ရှင်အဓိကပါမယ့်ပစ္စည်းလေးတွေဒီ aim ထွက်တို့ကျွန်တော်တို့ဒါ front row knee တို့ဒီကောင်းနေပါတဲ့ဥစ္စာမျိုးလေးကြီးကျွန်တော်တို့ဈေးကွက်ထဲမှာရှာဝယ်ပေါ့နော်ရှာဝယ်ပြီးလို့မှတွေ့ပြီဆိုလို့ရှင်သူတို့ရဲ့အညွန်အတိုင်းသုံးပေါ့နော်အဲ့လိုမှမဟုတ်ဘူးဒီတရိတ်ဆန်ဈေးကူဆရာဝန်နေနဲ့တိုင်ပင်ခြင်းနဲ့ဆိုလို့ရှင်လည်းကျွန်တော်တို့ဒီဒေါက်တာဆန်တီတူမှာဒါဆွေးနွေးပေးတယ်ပေါ့နော်ဒါဒီအကြောင်းနေမော်ဘီမှာဆိုလို့ရှင်တော့ကျွန်တော်တို့ဒါအခမဲ့ဆွေးနွေးပေးတယ်ကျွန်တော်တို့ဈေးကမ်းမှာလာပြနေကြလို့ဆိုရင်ကျွန်တော်တို့ဒါဘလို့လောက်ဆိုတဲ့အခမဲ့ဆွေးနွေးပေးတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့လမ်းကြုံရင်ဝင်ရောက်ပြီးမှဆွေးနွေးလို့ရတယ်ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ဆွေးနွေးတဲ့အကြောင်းအရာပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်အပိုင်း၄ပိုင်းပြီးသွားပြီပေါ့နော်ဒီပြင်ပကပ်ပါကောင်မှာကျွန်တော်တန်းချောင်းပြီးပြီမွှားချောင်းပြီးပြီလေးချောင်းပြီးပြီပြီးရင်ဝဲပိုးပြီးပြီပေါ့နော်နောက်ရက်မှာကျွန်တော်တို့ဒါပါအကြောင်းလာမယ်ဆိုရင်ဒါမိုယောဂါအကြောင်းပေါ့နော်ဒီမိုဖန်ဂတ်ပေါ့နော်မိုယောဂါအကြောင်းမျိုးလည်းကျွန်တော်တို့ဒီအရေးပြားရနာတာဖြစ်တာတွေပြီးရင်အရေးပြားအနံ့ဆိုးတွေထွက်တာတွေဖြစ်နိုင်တယ်ပေါ့နော်အဲ့အတွက်ကြောင့်ဒီရဲ့အကြောင်းအရာကိုကျွန်တော်တို့နောက်နေ့တွေမှာဆက်ပြီးမှဆွေးနွေးရမယ်ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ဆွေးနွေးပေးတဲ့အကြောင်းအရာကဒါအကျိုးရှိမယ်လို့ယုံပါတယ်အားလုံးပဲကျေးဇူးတင်ပါတယ်